ဒီနေ့ကတမာရီရွှေဆိုင်ကသူတို့ကတ်ဆမ်မာရောပြန်ပြီးကျေးဇူးတောင်းပြန်တဲ့အနေနဲ့ကတ်ဆမ်မဲနိုင်တာဆိုတော့ထားတဲ့ကိုယ်တိုင်လည်းကတ်ဆမ်မဲနိုင်ပြီးမယ်အကောင်လုံးကလည်းကံကောင်းကြပါစေလို့တမာရီရွှေဆိုင်လည်းဒီထက်ပိုပြီးတော့အောင်မြင်ပါစေလို့ဟုတ်ကဲ့ပါဒီနေ့မှာဘယ်လိုစီစဉ်လေးတွေနဲ့ပေါင်းပြီးတော့အထူးပေးပါမလဲထားတဲ့ကတ်ဆမ်မဲနိုင်ပြီးမယ်တမာရီရွှေဆိုင်အတွက်ထားတဲ့ကြော်ညာလေးလည်းရိုက်ပေးထားတယ်ဆိုတော့လေဒီနေ့မှာကတ်ဆမ်မာရောပြန်ပြီးကျေးဇူးတောင်းပြန်တဲ့အခါကျတော့ထားတဲ့လည်းပြပြရွှေရှင်နဲ့ကတ်ဆမ်မဲနိုင်ပြီးမယ်ခုတော့ဘောလဝိရဏနဲ့ပတ်သက်ရင်ဆက်တရားလေးရှိလားအဲ့တော့တိကျတော့အမှန်တရားမရှိပါဘူး။လဝိရဏထက်ကကြိုက်တယ်ဒါပေမဲ့အများကြီးတော့လဝိရဏတိတန်စုဆောင်နေတဲ့ထဲမှာတော့မပါဘူးပေါ့နော်။ကြိုက်တယ်ဒါတဲ့ဟိုရွှေပိုင်ပွဲဖြစ်လာလို့ပပလေးတွေကပို့ပြီးတော့ကြိုက်တယ်အဲ့လို fancy ကြရဟာမျိုးပေါ့နော်။အဲ့မျိုးပို့ကြိုက်တယ်ဟာ။အဲ့တော့မှတ်တဲ့နေတော့လဝိရဏဆိုလို့ရှိရင်ရွှေနဲ့စိတ်နဲ့ဆိုလို့ဘယ်ကပို့ပြီးတော့အားပါလဲ။နောက်ခုလုံးကြိုက်ပါရွှေကြတော့ရွှေဆိုလို့ရှိရင်ပေါ့နော်လဝိရဏအထက်ရွှေအတုံးတွေကိုပို့ပြီးတော့စိတ်ဝင်စားတယ်ဟိုဆိုဟိုတခြားစိတ်ဆိုလို့ရှိရင်လူတိုင်းက main လေးကစိတ်ဆိုပို့ပြီးတော့တော်တော်များကြိုက်ကြတယ်ဒါတစ်ခါကျတီးတန်စိတ်တစ်မျိုးတည်းကိုအရင်ကြိုက်တယ်ဆိုပြီးခွေစီဖြစ်တယ်ဆိုပြီးမရှိဘူးကြောက်မြဲရနာဆိုလို့ရှိရင်တကယ်ဟို twin ထွက်ကြောက်တွေပေါ့နော်တကယ်တဘာဝကြောက်တွေဆိုလို့ရှိရင်ပို့ပြီးတော့တမူးထိုင်ပို့ပြီးကြိုက်တယ်အဲ့တော့ဒီတမားရွှေဆိုင်ကလည်း communication system တွေပါဟုတ်ကဲ့ပါတမားရွှေဆိုင်ကတကယ်ပေါ့နော်သူတို့ဟိုထားလို့သွားလို့ရှင်လေအမြဲသူတို့ဆိုင်ဝင်သွားအမြဲဝယ်နေကြအပိနေကြဖြစ်တဲ့အခါကျဒီရဲ့ဒီအကိုရဲ့စိတ်တက်ကလည်းတကယ်ကောင်းတယ်သူမှတ်မှန်ကန်ကန်အကုန်လုံးလုပ်တယ်ဆိုတော့လေဒီထက်ပိုပြီးတော့အောင်မြင်မှုအများကြီးရတော့အစေဟိုဆိုင်ဝင်လည်းဒီထက်ပိုအများကြီးဖွင့်နိုင်ပါသေးသူစီမှာလာပြီးတော့အပိရဲ့ customer တွေလည်းဒီထက်ပိုရောနော်ဟုတ်ကဲဆိုင်ဝင်အများကြီးအများကြီးနှစ်တိုင်းဖောက်ပေးနိုင်ပါသေးလို့ဟာဒါတလုံးကထက်ထက်လေးအလုပ်တွေအများကြီးမလုပ်နိုင်တဲ့အခါကျဖြည်းဖြည်းချင်းပေါ့နော်ကိုယ့်ကိုယ်ပြန်ပြီးတော့စိတ်ကောလို့ပြန်ပြီး recover ဖြစ်အောင်လုပ်ပြီးဖြည်းဖြည်းချင်းပြန်ပြီး plan တွေပြန်ချပြီးအလုပ်ပြန်လုပ်နေရတယ်အခုကတည်းကလေကောင်းကောင်းတာပဲတက်တက်နေပြီဒါပေမဲ့အဲအားမရှိသေးဘူးပေါ့နော်အဲ့လိုစကားအများကြီးပြောရင်တော့မောလာပြောနိုင်တော့အဲ့တော့ဟိုအားရှိအောင်ပြန်ပြီးအားရှိရင်စားစားရင်စားပြီးတော့အဲပြန်ပြီးကိုယ့်ကိုယ်ကို recover ဖြစ်အောင်တော့ပြန်လုပ်နေရတယ်အဲ့တော့အမှုပညာတွေရောဘယ်လိုမျိုးလေးချင်းချင်းပြီးတော့လုပ်နေရအခုအရထားပြန်စားပြီးလုပ်ပြီးဒီ January မှာပြန်စားပြီးလုပ်ပြီးတလားရှိပြီးနားနေရမလုံနိုင်တာပေါ့နော်ဟိုစင်းုံတက်တဲ့အချိန်မှာလည်းအကုန်လုံးဖြတ်ရိုက်ကူးရေးရောကြောင်ရရောအကုန်လုံးဖြတ်ဖြတ်တော့ခါကျဟိုနားတလားလောက်ရှိပြီအဲ့တော့အခုကကိုယ်စိတ်ကိုရောပြန်ဆွဲခေါ်နေရတယ်လူရောပြန်ဆွဲခေါ်ရတယ်ပြီးတော့အများကြီးဟိုကိုယ်နားထားတဲ့ဟာတွေကကိုယ်နှစ်ဆပြန်ပြီးလုပ်ရပါပေါ့နော်အဲ့တော့ထားတဲ့ plan လေးပြန်ချထားပါရဲ့အများကြီးထားတဲ့ရိုက်တဲ့ program ကပြီးတော့ကိုယ်ကိုယ်တိုင်လည်းကိုယ်လုံနိုင်တဲ့ short film လေးပေါ့နော်ဟို short movie လေးပေါ့ပညာပေးလေးရောဟာတာလေးအဲ့လိုမျိုးလေးကိုယ့်အကောထပ်ပြီးတော့ရိုက်ဖို့ရှိရဲ့။ဟုတ်ကဲ့နေမကောင်းတဲ့အချိန်ဆိုတော့သူတို့သတိရအောင်အကုန်လုံးသတိရပါတော့ထားတဲ့နေမကောင်းတဲ့အချိန်မှာကအဓိကတော့ကို့နာမှာရှိရဲ့လူတွေပေါ့နော်အကုန်လုံးထားတဲ့သတိရပြီးတော့ဟိုကို့တကယ်ဟိုအပြင်ပိုင်းခံပြီးတော့ပြူစုချောင်းချောင်းပြီးရဲ့ကို့ရဲ့မိသားစုပေါ့နော်ကို့ပတ်ဝန်းကျင်ပြီးတော့နောက်တစ်ခုကကျတော့ကို့ရဲ့ပရိသတ်တွေပေါ့ထားတဲ့ကိုတို့ရအမြင်ထားတဲ့နေမကောင်းတဲ့အချိန်မှာ Facebook မတုံးနိုင်ဒါပေမဲ့အဲတခြားသူတွေကဟိုထားတဲ့ fan page လိုက်ပေါ့နော်ထားတဲ့ညီမလေး admin ကနေပြန်ပြောရဲသူတို့အားပေးရဲအကုန်လုံးပေါ့နော်အခုချိန်ထိလည်းထားတဲ့နေကောင်းပြီလားဆိုပြီးတော့တတိတရနေ comment ကနေရော message ကနေပေါ့လိုက်ပြီးတော့စိတ်ပူပေးကြရတဲ့အခါကျအကုန်လုံးထားတဲ့တော့အရေးကြီးတဲ့လူတွေပါဟုတ်ကဲ့ဟိုလေးအရင်ကြောက်ပါလို့လေးအဲ့ပတ်တိုင်းကလုံးလေးပြန်ပြစီနေ။အဲတော်တော်ပိန်သွားတော်ပင်ကဝိတ်ကြွားတော့တော်ဖြစ်သွားပါတော့နော်ဒီကဒီဝိတ်တိုင်းကိုပြန်ထိန်းထားရတဲ့ဟိုနည်းနည်းအဲအဟိုးရင်တော့ခင်ဗျားကိုပြန်စစ်ပက်တွေပါပြန်ထောင်းပြန် try out ပေါ့ထားတော့နေမကောင်းဖြစ်တဲ့အချိန်မှာလည်းစိတ်ပူပေးရတဲ့ဒီနိုင်တင်ပါရဲ့အဲနေမကောင်းဖြစ်တဲ့အချိန်မှာနားထားရတာရောပြီးတော့ဟိုပြိတဲ့ကိုစိတ်ပူစေအတွက်လည်းထားတဲ့တရားနေတောင်းပန်ပါရဲ့အဲစိတ်မပူအောင်လို့ဒီထက်ပိုပြီးကြိုးစားပါမယ်2018ကထက်2019မှာအလုပ်တွေလည်းအများကြီးပိုလုပ်ပြီးတော့ပိုပြီးတော့ပြိတဲ့ကိုလည်းအကူအညီစိုက်ပါမယ်လို့